ဝဲခူလူလှပ်ပနေရဲ့လျှဝဲချက်ကိုတိချက်လာမလှလိုက်တာသမီးလေးမမအရွယ်ရောင်းရင်ဒီပန်းလေးလို့လှလာမှာပေါ့သမီးလှလာလဲမမပူရောင်းလှသွားသေးရဲ့မမမှာဖေရှားရှိရဲ့လေသမီးကိုပေးလိုက်မယ်တခြားမထားမယ်နော်တမှုထူးခြားသောသဘာဝရဲ့အလားတစားဖေရှား Z Firm လက်တော်ညဉ့်ညဉ့်ကောင်မှာမရှိဘူးဒီကောင်ဟာ fashion တွေပြောလို့ပါလဲကုတဲ့ Right on စသည်ရှိရဲ့ဆက်နေတော့တော့နိုင်ငံစသည်ရဲ့ဆက်တော့တော့နိုင်ငံဟာကားရဲ့မလေးရှားရဲ့စက်ကဒီရီကွာကြီးပြန်ဆိုဒီကောင်းကြရတယ်ခင်ဗျာဒါပေါ့ကိုဒီသားဒီသားမို့လေဒီနိုင်ငံတော်တဲ့ဒီရီသားရဲ့ဒီစိတ်ဒီနေ့ထဲဒီကျုပ်ဝယ်ရယူကြည့်ရအဲ့ဒါမျိုးလေးကျင့်ကြရတယ်အဲ့ဒါကြီးကတော့မှကျင့်ရတာမဟုတ်ဘူးလားပြီးလာမှာဒီကောင်းတဲ့ပစ္စည်းကလူတွေကတော့မားတယ်သူ့ရဲ့ဘဝရဲ့ timeline ကသူ့ဘဝပြန်တဲ့ timeline ကိုကို timeline ကိုဝင်နေတာအဲ့ဒါတော့ဒီနေ့လို့လို့တတိယပြည်ပြန်တဲ့ကဘာလို့လဲဘာလို့လဲတပတ်ကဘာလို့လဲစဉ်းစားနေရတဲ့ဒီကိုဒီနောက်ပြည်နေပြီလားရောက်နေပြီလားဒီကဘာရောက်နေပြီလားဆိုတော့ဘီးတက်တာကိုရှိပြီးတော့သူယူလို့ယူပါလားလူလူကြီးဖြစ်တာဖြစ်တာလေဟုတ်လားသူ့ရဲ့ generation တွေကစဉ်းစားမှာလူတိုင်းပါတာအဓိကတော့ဒီကဘာမီယူအောင်ပွားလာကြတယ်ဒီတော့ကယူဆက်တဲ့အနေနဲ့လက်စကန်တော့ဒါ package ကသူလဲလို့ဆိုရှိတယ်။လို့ဒီပဲများတယ်လို့ကပေးတော့ဖြစ်နေတာ။လက်တည်ဒီပါလေးမရှိပါဘူး။လောကကြီးမှာတော့ကိုကြိုက်တာကိုတကယ်အဆင်ပြေမှာ။ဘာလို့ဆက်ကူနေတော့လက်ကလာ။သူများအကြံပေးတိုင်းတော့လည်းကောင်းတယ်။ကိုလည်းသိပါဘူးကွာ။သူတိုက်တယ်လို့ပြော။ဒါတော့ပေါ့။အော်သူပါလေးနဲ့တက်တဲ့နေရာမြန်မာပြည်လုံးနဲ့ပြည်နေရာတဲတဲ့နေရာမှာအကျွတ်ကန်ပြီးခဲ့တာ